နေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်တဖန်ပြန်လဲကြိုဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူကခံယူတည်ဆောင်းမဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့မေရှိယဆွေစဉ်မျိုးဆက်မအမျိုးသမီး၅ဦးအကြောင်းဖြစ်ပါတယ်ကျမ်းချက်ကတော့ရှမသက်ခရစ်ယာန်အခန်းကြီး၁အငယ်၁ကနေ18အထိဖြစ်ပါတယ်ကျွန်တော်အကုန်လုံးမဖတ်တော့ဘူးเนาะကျွန်တော်၁ကနေ၅အထိပဲဖတ်မယ်မဿဲအခန်းကြီး၁အငယ်၁ကနေ၅အာဗြဟံနဲ့ဒါဝိဒ်တို့မှဆင်းသက်တော်မူသောယေရှုခရစ်၏ဆွေတော်စင်မျိုးတော်ဆက်စရင်ဟုမူကားအာဗြဟံသားဣဇက်ဣဇက်သားယာကုပ်ယာကုပ်သားယူဒာမှဆ၍ညီနောင်တစုယူဒာသည်မိမိခင်ပွန်းတာမာတွင်မြင်သောသားဖာရက်နှင့်ဇာယဖာရက်သားဟေဇယုန်ဟေဇယုန်သားအာယံအာယံသားအမိနဒက်အမိနဒက်သားနာရှုံနာရှုံသားဆာလမုန်ဆာလမုန်သည်မိမိခင်ပွန်းယာခတ်တွင်မြင်သောသားဘောဇဘောဇသည်မိမိခင်ပွန်းယူတာတွင်မြင်သောသားအောဘတ်အောဘတ်သားယေရှဲသားဒါဝိဒ်မင်းကြီးသည်ကျွန်တော်တို့ဒီအချိန်ရမယ်ဆိုလို့ရှိရင်လေဒီမတ်သဲကိုအခန်းကြီး၁အငယ်၁ကနေ18အထိဖတ်သွားကြည့်လိုက်အဲ့မှာတခင်ယေရှုခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်ထဲမှာအမျိုးသမီး၅ယောက်ကိုကျွန်တော်တွေ့ရလိမ့်မယ်ဆိုလိုချင်တာကကေတင်ရှင်မေရှိယဖွားမြင်ဖို့အတုံးတော်ခံလူသားတွေအများကြီးရှိတဲ့အထဲမှာအထူးပဲအတုံးပြုခံရတဲ့အမျိုးသမီး၅ဦးကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီဒီမှာကျမ်းစာထဲမှာအဲ့ဒီ၅ဦးလုံးကအကုန်လုံးတန့်ရှင်းပြီးမှပြောစရာမရှိတဲ့လူတွေတော့မဟုတ်ပါဘူးเนาะအာဒီလူတွေကလည်းအားလုံးအေဆွေးလူမျိုးတွေအေးသေးလာလူမျိုးတွေပဲလားဆိုမဟုတ်ဘူးเนาะတပါးအမျိုးသမီးတွေလည်းပါတယ်ဒါဟာဘုရားခင်ရဲ့ကေတင်ချင်းဟာအပြစ်သားတွေကနေလဲနောင်တရတဲ့အပြစ်သားတွေကနေလဲဘုရားခင်ကကေတင်ချင်းအမှုကိုပြုနိုင်တယ်။တပားအမျိုးသားတွေနဲ့လဲဒီကေတင်ချင်းကဆက်ဆိုင်တယ်ဆိုတာသခင်ယေရှုခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စရင်ထဲကအမျိုးသမီး၅ဦးကနေကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်။ပထမဦးဆုံးတယောက်ကတာမာဖြစ်ပါတယ်။တာမာဆိုတာကအပြစ်သားကိုပုံဆောင်ပါတယ်။တာမာဆိုတဲ့နာမည်ရဲ့အသေးပဲကထောင်ပေးခြင်းတက်မက်ပေးခြင်းလို့အသေးပဲရပါတယ်။တာမာဟာတပားအမျိုးသားထဲကအမျိုးသမီးတစ်ယောက်ဖြစ်ပြီးတော့မှယူဒာရဲ့သားကြီးအေးရရဲ့ဇနီးဖြစ်ပါတယ်။အေးရဟာဖျားစကားနားမထောင်လို့တည်ခဲ့ပါပြီ။သူ့ညီဖြစ်တဲ့အောနန်ဟာအကိုဇနီးကိုဆက်ခံမှယူရတယ်သူတို့ရဲ့ဒလေအရာပေါ့နော်။ဒါပေမဲ့ဖျားသခင်မနစ်သက်တာကိုလှုပ်လို့တည်ဆုံးသွားပြန်တယ်။လူမျိုးဒလေအရာသားအငယ်ဆုံးရှေလာကအကူရီယူခဲ့တဲ့ဇနီးကိုဆက်ပြီးမှတာဝန်ယူရတယ်။ဒါပေမဲ့အဖေဖြစ်တဲ့ယူသားကတားငယ်ပါတေမာဆိုးလို့ချွေးမတာမာကိုလိန်ညာပြီးတော့မှအိမ်ပြန်ပို့လိုက်တယ်။ဒါပေမဲ့တာမာကတော့မျိုးဆက်ရအောင်ကြံရွယ်ပြီးမှရောက်ခတိဖြစ်တဲ့သူနဲ့ယူသားနဲ့ပြစ်မာပြီးမှတားဖာရက်ကိုဖွားမြင်ခဲ့တာကပောက်ချန်ခန်းကြီး38အငယ်1ကနေ30မှာသူတို့ရဲ့အကြောင်းအစုံလင်ကိုကျွန်တော်တို့ဖတ်ရမှာဖြစ်ပါတယ်။ဒီလိုလှုပ်ခြင်းကဘုရားသခင်ရဲ့အလိုတော်ရှိတယ်လို့မဆိုလို့ဘူးနော်။သူတို့လှုပ်ခဲ့တဲ့ညှဉ်းညူတဲ့အရာတွေကိုတမန်ကျမ်းစာထဲမှာအတိအကျဖော်ပြထားတာဖြစ်ပါတယ်။ဆိုလိုချင်တာကတာမာဟာအပြစ်သားဖြစ်တယ်။အပြစ်သားကနေမိမိအပြစ်ကိုတီးမှပြန်လာနောင်တရတဲ့အတွက်ဘုရားသခင်ကသူ့ကိုသခင်ယေရှုခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စရင်အဝင်ဝင်ခွင့်ပြုခဲ့တာဖြစ်ပါတယ်။ဒါသခင်ယေရှုခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စရင်ထဲကပထမဦးဆုံးအပြစ်သားအမျိုးသမီးဖြစ်ပါတယ်။နပနစ်တယောက်ကယာခက်ဆိုတဲ့သူယာခက်ကယုံကြည်သူကိုပုံဆောင်ပါတယ်နော်ယာခက်ဆိုတဲ့အသေးပဲကကျေဝန်တော်လို့အသေးပဲရတယ်သူလဲတပားအမျိုးသားထဲကပဲဖြစ်တယ်ဆိုတော့ဒီယာခက်ဟာယေရီခေါမျိုးကပိဒဇာမတယောက်ဖြစ်တယ်လို့တမန်ကျမ်းစာအရကျွန်တော်တို့လေ့လာတွေ့ရှိရတယ်ယုံကြည်ခြင်းအားဖြင့်အေးတေလာတရှုနှူးကိုကူညီခဲ့လို့မိသားစုတစ်ခုလုံးကယ်တင်ခြင်းရခဲ့တာယောရှုမတ်စာခန်းကြီးနဲ့ငယ်တက်ကနေ24မှာအတိအကျဖော်ပြတယ်ဆိုတော့နောက်တော့အေးတေလာအမျိုးသားဖြစ်တဲ့ဆာလမုန်နဲ့အိမ်ထောင်ကျပြီးမှတားတယောက်ကိုထွန်းကားခဲ့တယ်အဲ့ဒီတားကဘောဇာလို့ခေါ်တယ်နော်ပလိုချနာကယာခတ်ဟာပီဒဇာဖြစ်ပေမဲ့သခင်ယေရှုခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စရင်ဝင်ဖြစ်ခဲ့တယ်ဘာလို့လဲယုံကြည်ခဲ့လို့ဘလောက်ပဲအပြစ်တွေရှိနေပေမဲ့လည်းယုံကြည်တဲ့အတွက်ဘုရားသခင်သူ့ကိုလက်ခံတယ်ဒါကယုံကြည်ခြင်းအဖြစ်ဖြောက်မတ်ရာကိုဝင်နိုင်ကြောင်းပုံဆောင်တဲ့သူဖြစ်ပါတယ်ယာခတ်ဆိုတာဒါကဒုတိယတယောက်တတိယတယောက်ကယူတာဖြစ်ပါတယ်ယူတာကလည်းတပားအမျိုးသားပဲနော်အေးတေလာလူမျိုးမဟုတ်နော်
ယုတာဆိုတဲ့အသေးပဲနာမည်အသေးပဲကလပချင်းတို့မဟုတ်တငယ်ချင်းလို့အသေးပဲရတယ်ယုတာဟာမောဘပီသူတူဖြစ်ပါတယ်မောဘပီဆိုတာလောတာနဲ့သူ့တမီးအပြစ်လို့မှမွေးလာတဲ့မျိုးဆက်တွေနေတဲ့နေရာအဲ့ဒီလူမျိုးတွေကိုပြောတာတနည်းအားဖြင့်တန့်ရှင်းတဲ့ဘုရားသခင်နဲ့မဆိုင်တဲ့လူမျိုးဖြစ်ပါတယ်မောဘလူမျိုးဆိုတာတပားမျိုးသားတွေတရားဟောရကျမ်းခန်းကြီး23အငယ်3မှာဆိုရင်သူတို့ကိုဘုရားသခင်ရဲ့ပရိသတ်တဲတော်ထဲမှာတော့မှပါဝင်ခွင့်မပေးထားပါဘူး။ဒါပေမဲ့ယုတာဆိုတဲ့အမျိုးသမီးဟာအေးတေလာလူမျိုးဖြစ်တဲ့အေးလိမလဲ့ရဲ့သားနဲ့အိမ်ထောင်ကျခဲ့ပြီးမှသူ့လူမျိုးသူ့ကိုယ်ကိုယ်ရာကိုပြစ်ပယ်ခဲ့မှသူ့ရဲ့ယောက်ျားမနဲ့လိုက်နေခဲ့တဲ့သူဖြစ်ပါတယ်။ခင်ပွန်းဆုံးသွားပြီးတဲ့နောက်မှာယောက်ျားမကအိမ်ပြန်ခိုင်းပေမဲ့သူကသူ့နေရာသူမပြန်တော့ဘဲနဲ့ယောက်ျားမနဲ့ပဲထော်ရဖျားကိုတေတိတိုင်အောင်အတူလိုက်ကိုးကွယ်မယ်ဆိုမှဆုံးဖြတ်ခဲ့တဲ့အမျိုးသမီးဖြစ်ပါတယ်။ဒါကြောင့်နောက်အိမ်ထောင်မှာသူနောက်အိမ်ထောင်ကျတဲ့အခါမှာအေးတေလာအမျိုးသားဖြစ်တဲ့ဘောဇာနဲ့စုံဖက်ပြီးမှတားအောဘက်ကိုဖွားမြင်ခဲ့တာမှတေခန်းကြီးတင့်ငန်ငားမှာဖော်ပြတယ်။ငါကိုချိန်ချင်းနဲ့တာဆိုင်တဲ့တပားအမျိုးသားထဲကအမျိုးသမီးဖြစ်ပေမဲ့ဖျားသခင်ကိုရွေးချယ်ကိုးကွယ်ခဲ့တဲ့အတွက်ကြောင့်အမင်္ဂလာကနေမင်္ဂလာရှိတဲ့အမျိုးသမီးဖြစ်ခွင့်ရတာဖြစ်ပါတယ်အဲ့ဒါယုတဆိုတဲ့အမျိုးသမီးပဲဒါနံပါတ်3တယောက်နံပါတ်4ကဘာတရှိဘဖြစ်ပါတယ်ခွင့်လွတ်ခံရတဲ့သူကိုပုံဆောင်ပါတယ်ဘာတရှိဘဆိုတဲ့နာမည်ရဲ့အသေးပဲကချမ်းသာတော်သမီးလို့အသေးပဲရပါတယ်ဘာတရှိဘငိုရဲစစ်တူကြီးဥရိယရဲ့ဇနီးဖြစ်ပါတယ်နော်ဒါပေမဲ့ဒါဝိမင်းကြီးရဲ့တနာစိတ်ကြောင့်အကြမ်းဖက်သိမ်းယူခံခဲ့ရတာဖြစ်ပါတယ်ဒါကြောင့်လေတမာချင်းစာထဲမှာဒါဝိရဲ့ဒီလိုညစ်ညမ်းတဲ့လုပ်ရက်ကိုအရှိကိုအရှိတိုင်းအပြစ်ဖြစ်ကြောင်းဖော်ပြထားတယ်။မဿဲခန်းကြီးတင့်မှာသခင်ယေရှုခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စည်ရင်ပြောတဲ့အခါမှာဘာတရှိဘကိုဥရိယရဲ့ဇနီးလို့ရေးရခြင်းဟာတစ္ဆာရှိတဲ့ဥရိယကိုမှတ်တမ်းတင်ထားခြင်းဖြစ်ပါတယ်။ဒါဝိမင်းကြီးနဲ့ဇနီးဘာတရှိဘဟာသူတို့အမားကိုဖျားသခင်စီမှာဝင်ချတောင်းပန်ခဲ့လို့စီရင်ခံရပေမဲ့ခွင့်လွတ်ခြင်းကိုခံရလို့မေရှိယရဲ့ဆွေတော်စင်မျိုးတော်ဆက်စီရင်ထဲမှာဝင်ရတာဖြစ်ပါတယ်။ဆိုလိုချင်တာကဘာတရှိဘဟာအပြစ်လုပ်ပြီးမှနောင်တရတဲ့သူကိုပုံဆောင်ပါတယ်။ခွင့်လွတ်ခြင်းခံရတဲ့သူကိုပုံဆောင်ပါတယ်။ဒါကသခင်ယေရှုခရစ်တော်ဆွေတော်စင်မျိုးတော်ဆက်စီရင်ဝင်နံပါတ်၄တယောက်ဖြစ်ပါတယ်အမျိုးသမီး။နောက်ဆုံးတယောက်ကမာရိဖြစ်ပါတယ်။မာရိဟာမင်္ဂလာရှိတော်သူပုံဆောင်ပါတယ်။မာရိရဲ့အသေးပဲကခါတီချင်းလို့ရတယ်မာရိဟာဖယားသခင်ကိုယူတည်ကိုင်းဆိုင်တဲ့အေးတေလလူမျိုးတယောက်ဖြစ်ပါတယ်။ယုံကြည်ခြင်းနဲ့မေရှိယကိုစောင့်မျှော်နေတဲ့သူလည်းဖြစ်တယ်။ယောသတ်ဆိုတဲ့သူနဲ့ထိမ်းမြားဖို့စိတ်ဆက်ထားတဲ့အပြူကညာစစ်စစ်ဖြစ်ပါတယ်။ကောင်းကင်တမန်ကသူ့ကိုအတုံးတော်ခံဖို့လာပြောတဲ့အခါမှာမာရိကချက်ချင်းဆိုသလိုအကျွန်ုပ်ဒီထာဝရဖျားကြီးကြုံမှဖြစ်ပါ၏ကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဟုဝန်ခံပြီးမှချီးမွမ်းခဲ့ပါတယ်။အဲ့ဒါရှင်လူကာခရစ်ယာန်ခန်းကြီးတအငယ်38ကနေ46မှာအတိအကျဖော်ပြထားတယ်။ဒီကြီးမားတဲ့အရာကိုလက်ခံဖို့ဆိုတာသူ့ချစ်သူရဲ့ပြစ်ပယ်မှုအပါအဝင်အရှက်တရားတိတ်ခအသက်ပါပေးရတဲ့အထိပေးဆက်ရမယ့်လမ်းပါ။ဒါပေမဲ့မာရီကတော့နာခံခြင်းအသက်တာနဲ့နောက်လူတွေအတွက်စံပြအဖြစ်အသက်ရှင်ခဲ့တယ်။မေရှိယရဲ့လူဇာတိခံတဲ့အမေပါဆိုမှຢາທູຢູ່နေတာမရှိတလို့မိမိကိုကိုအတုံးတော်ခံအဖြစ်နားလေသဘောပေါက်ထားတဲ့သူဖြစ်ပါတယ်။ဒါကြောင့်လဲတမချင်းစာတွေကမာရိကိုမင်္ဂလာအရှိဆုံးတော်လူလို့တင်စားခေါ်ဝေါ်တာဖြစ်ပါတယ်။ဆိုတော့ဒါနှစ်ပတ်ငါးတယောက်ငါးယောက်ပြီးသွားပြီနော်။ဆိုတော့ဒီအခုပေါ်ပြသွားတဲ့မေရှိယဆွေစင်မျိုးဆက်စရင်တွေကအမျိုးသမီးငါးဦးဟာယနေ့တင်တဲ့ကျွန်တော်တို့ကိုခင်ဟတ်စေပါတယ်ကျွန်တော်တို့လည်းအပြစ်ရှိပေမဲ့မထိုက်တန်ပေမဲ့เนาะအပြစ်သားဟုတ်ပေမဲ့မပြည့်စုံပေမဲ့ယုံကြည်ခြင်းအားဖြင့်နောင်တရပြောင်းလဲပြီးမှယေရှုခရစ်တော်ကိုမိမိကိုယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံခဲ့မယ်ဆိုရင်ဖယားသားသမီးဖြစ်ခွင့်ရမှာဖြစ်ပြီးကောင်းကင်နိုင်ငံရဲ့အသက်စာဆောင်စည်ရင်ထဲမှာဝင်ခွင့်ရမှာဖြစ်ပါတယ်လို့ခွန်အားပေးနဲ့နှိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ယေရှုတော်ချီးမွမ်းတဲ့ကိုတော်ဒီကနေ့မနက်မှာလဲတခင်ယေရှုခရစ်တော်ဆွေစင်မျိုးဆက်စရင်တွေကအမျိုးသမီး၅ဦးကိုလေ့လာရင်းနဲ့တင်ကန်းစာယူခွင့်ရတယ်။ကျွန်တော်တို့ရဲ့အတ္တတာထဲမှာတကယ်ပဲနောင်တတရားနဲ့အပြည့်ဝချိုင်မှယုံကြည်တတ်တော်သူများဖြစ်ဖို့ရန်တန်ရှင်သောဝိညာဉ်တော်ဆက်လက်မဆပါမိကြောင်းယေရှုတော်ချီးမွမ်းနေဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်။အာမင်။တ
တယောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော်။